တို့ဒီတာမကဒန်ဒီလာလဲသူကမင်းကြီးအရာနိုင်ဒီဘာလို့မြုပ်ကြီးဘာလို့နိုင်ငံမှာဒီကိုခပ်ပြီးနေရာမင်းကြီးမင်းကြီးအရာနဲ့ခန္ဓာချေခံရလာဖြစ်တယ်။အာမင်။အဲလိုမျိုးမင်းကြီးအရာနဲ့ခန္ဓာပဲပြီးလာပါအေးခါလာတဲ့ဆိုတဲ့တို့အိမဲဟိုအဲ့အနေဖြစ်တယ်မပြန်နိုင်တဲ့အခွေပေါ်တော့ဒီကိစ္စနဲ့ပြောဆိုရင်တို့ကဘာပြောလဲဆိုတော့အေးအလေးလေးပဲပြန်လာတဲ့နောက်ပြီးမှအေးညာဟာကြီးပြန်သွားရအောင်နိဗ္ဗာန်ဒီလာမင်းကြီးပြီးသားလေးရွှေရတူကြီးကိုနော်ဘာဖြစ်လို့ဒီတို့ရဆိုပြန်ဒီသားကိုဆွေရတူကြီးကိုတနေ့နဲ့နိဗ္ဗာန်ဒီလာမင်းကြီးမင်းရှိလာတယ်အေးဆွေရတူရုပ်ထူးကြီးကိုအားလုံးအခြားသောဘာသာစကားမျိုးစစ်ဒီကနေ့ကမျိုးစစ်ဒူရီအောင်ပေါ်တော့ဘာလည်းဒီမှာရှိရှာနေတယ်သူအမျိုးဝင်စီဒီစီမှာပြောတာဖြစ်တယ်မျိုးဝင်စီကံတရားသူကျောက်ဝင်တော်ဝင်တိုက်ပြန်မှုမှမျိုးစိနိုင်ငံတော်အရာရှိပေါ်လို့နေကြည့်ဒီသားရုပ်တူကိုတာဘူးအလုပ်ဘောမောရနာခေါ်တော့ဝင်တော်သူစီချင်းအမေတော်ရှိဒီဘုခနေရာမှာဂျာတူကြီးတီသားရုပ်တူကြီးကိုဥပွေဘူးရဘူးရပတ်တတကဘူးရသူနိုင်ငံဘာဖြစ်လို့နိုင်ငံမှာရှိခဲ့အကဲလူကြီးဒီဘောတော့သူရဲ့နန်းတော်မှာလုပ်တဲ့လူကြီးတော့တော့အဲ့နိုင်ငံမှာရှိတဲ့လူကြီးတော်တော့ကွာအလုံးရှိတဲ့အဲ့နေရာမှာအမိတော်ရှိတဲ့သူကပြီးလို့ရှင်စော်ဘွားမြုပ်ဝင်စိကဲတရားသူကြီးအခွင့်တော်ကိုတိုက်ပြန်မှုမမျိုးစရိနိုင်ငံတော်ရရှိဖို့လို့ဒီစုဝေးရစုဝေးရောက်လာရွတ်တီတာလုံတော်ရုပ်လူရှိမှရည်ကြည်ရည်ရဲ့သူကတန်းတော်စစ်တယောက်ကအတိချာချာတော့ဘာသာစကားကိုပြောတော့လူမျိုးတို့ကိုတဘိုးခရဆောင်းမလွေတယောပတ်တာဆာရှိတော့သူရိယာတီဘုချင်းတန်လူချာတော့ကမိဘကနေရာမဲချီပြီးထားတော့လူတော့ဆွေရောက်သူကိုတက်ဝခုကိုရကြမီတဲ့ဘာမှပြောထားလဲဆိုတော့အဲ့သူဒီဟာရဲ့ဘာအေးဆွေရောက်သူကြည့်သူကိုကိုရခုရဗါလဲအချာချာပြီးတော့ဘာသာစကားပြောတဲ့သူရိတော်တော့အေးမျိုးစစ်သူရိယာအတန်ဒီတော့လကောအဲ့လိုမျိုးတိခတ်နဲ့ခါမာအေးသူညီကမြန်မဲချီအမှုရှိတာအေးသူတည်ထားတဲ့အေးရုပ်သူကြီးကိုဘုကိုတွေ့ရဖြစ်တယ်ဘုကိုကိုပြောက်ဘုကိုတွေ့ရဖြစ်တယ်အဲ့ချိန်ကဘာပြောလဲဆိုတော့သူကျော်လကောတို့ဒီတဘူးခရဆောင်းပလွေဆောင်းပလွေတယောပတ်တာဆရှိတော်သူရမောချင်းတာကိုကြားတော့ဟာအတိချားရတော့ဘာသာစကားကိုပြောတော့လူမျိုးမျိုးပေါ်လို့ဒီဘဝရဲ့ဒီခန္ဓာမြန်ချီတီထားတော့ရုပ်သူကိုကူးကွေချာရည်တဲ့အချိန်မှာပါလဲခုနပြောတဲ့လူရောက်ရဆိုသူနိုင်ငံမှာရှိတဲ့သူနတ်တော်မှာလို့တဲ့လူကြီးကြီးရုပ်ကြီးကြီးစစ်သူကြီးကြီးဆောဘာကြီးကြီးကအဲ့ဒီမရှိတဲ့လူကြီးတောင်ကကူးနိုင်ငံတွင်းမှာရှိတဲ့လူကြီးရအချာတီတီတော့ပါတာစကားအဖေလူမျိုးစောင့်တီခတ်တဲ့အရာချတဲ့ခါဒီဒုက္ခနေရာမျက်ကြီးတီထားတော့ဆွေရသူကိုကူးကွေချာဖြစ်တယ်အဲ့ချိန်မှာပါလဲဆိုသူကခါလဲလူချူတို့ဒီခါလဲလူချူဆိုတာခုနအပိုင်းထဲမှာညီကခဏညီရမင်းချင်းအိမ်မက်နေပြီတော့မပြတ်